မင်္ဂလာပါခနတမ်ရေဒီယိုစီစဉ်ကနေပြန်လည်ကြိုးဆိုလိုက်ပါတယ်ခနတမ်ရေဒီယိုရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ထန်တလန်မျိုးကလွယ်ပြီးချင်းပြင်းနဲ့ရှင်းမျိုးနေမှာချင်းမျိုးသားနေချင်းပါနိုင်ဖို့အတွက်စစ်ကောင်စီအစီအစဉ်နေပါတယ်စစ်ကောင်စီတပ်သားတွေတုံးစီလိုရင်ချီနဲ့ပုံသီးရောင်းချနိုင်တယ်လို့ CDF ကကြေညာလိုက်ပါတယ်ပင်လူစားချုပ်85နှစ်ပြည့်ကမ်ပိန်းမှာပါဝင်ဖို့ NUG ကနှုတ်ဆော်လိုက်ပါတယ်မြန်မာပြည်သူတွေရဲ့အတန်ကိုလေထားတယ်လို့ကုလအထုကိုစလေနော်လင်းဟေစာက NUG နိုင်ငံခြားရေးဝန်ကြီးနဲ့ဆွေးနွေးမှုမှာပြောကြားလိုက်ပါတယ်။တနစ်ကျော်ကာလအတွင်းအာဏာသိမ်းစစ်တပ်ကပြည်သူ 1,530 လောက်ကိုတပ်ဖြတ်ခဲ့ပြီးတော့ 12,000 ကျော်ကိုဖမ်းဆီးထားပါတယ်။စားတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်။ခုဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့ဖေဖော်ဝါရီ20ရက်နေ့မှာကြာရောက်မဲ့84နှစ်မြောက်ချင်းမျိုးသားနဲ့ခန္ဓာကိုအာဏာသိမ်းစစ်ကောင်စီကထန်တလန်မျိုးကလွယ်ပြီးချင်းပြည်နယ်ရှင်းမျိုးနယ်စလုံးမှာကျင်းပပြုလုပ်ဖို့စီစဉ်နေပါတယ်။အဲ့ဒီခန္ဓာအတွက်တမျိုးနယ်ကိုသိမ်း20လောက်အထိဘတ်ဂျက်ချထားပေးမယ်လို့ချင်းပြည်နယ်စစ်ကောင်စီဝန်ကြီးဦးကျော်ညင်းကအခုလိုပြောသွားပါတယ်။ဦးရဲ့အမျိုးသားနေတော့ဒီလိုတားတာတော့မကောင်းဘူးလို့ကျွန်တော်မှန်းတယ်ဗျာ။ကျွန်တော်ကတနေ့မှတစ်ခါကျင်းပတဲ့ပွဲဆိုတော့ကိုယ်တိုင်နေနဲ့အမျိုးသားနေကတော့မတားသိမ်းဘူး။ကိုညီသိမ်းပါလေကျွန်တော်လည်းယူဆပါတယ်။ချင်းပြည်နယ်ရှိနေတဲ့စလုံးမှာချင်းမျိုးသားနဲ့ခန္ဓာတွေကိုကျင်းပပြုလုပ်ဖို့စစ်ကောင်စီကစီစဉ်နေတဲ့အချိန်တည်းမှာပဲချင်းပြည်သူကာကွယ်ရေးတပ်ဖွဲ့ကတော့စစ်ကောင်စီကဦးစီးကျင်းပမဲ့ချင်းမျိုးသားနဲ့စီစဉ်မှာပြည်သူတွေအနေနဲ့ပူးပေါင်းမပါဝင်ကြဖို့တိုက်တွန်းမှုတွေလည်းရှိနေပါတယ်။ဒီချင်းနဲ့ပတ်သက်ပြီးချင်းပြည်သူကာကွယ်ရေးပူးပေါင်းကော်မတီ CDJC ပြောရေးဆိုခွင့်ရှိသူတို့ကအခုလိုပြောပါတယ်။ချင်းမျိုးသားနဲ့ဆိုတဲ့ဟာကကျွန်တော်တို့ချင်းလူမျိုးတွေရဲ့ထွတ်ထိပ်ထားတဲ့နေ့ဖြစ်တယ်။အဲ့ဒါအခုလုံးလုံးစီကတော့ကျွန်တော်ချင်းပြည်မှာအားလုံးစစ်တိုက်နေကြတဲ့အချိန်မှာဒီလိုမျိုးစစ်ကောင်စီကနေကျွန်တော်တို့တမျိုးသားလုံးရဲ့လူချမ်းသာမပါဘဲနဲ့အဲ့လိုမျိုးလုခိုင်းတဲ့ခါတွေတော့ကျွန်တော်တို့ကမလုဖို့ရန်အတွက်ကျွန်တော်တားခြင်းဖြစ်တယ်။ဒါပေမဲ့လည်းကျွန်တော်တို့ PDF နောက် CJDC ထင်းချုံနေနေဒီမှာတော့ကျွန်တော်တို့ကအလုပ်ဖို့အချိန်ရှိပါတယ်။မင်းတမျိုးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကလည်းစစ်ကောင်စီကနေကျင်းပမဲ့ချင်းမျိုးသားနေအခမ်းအနားမှာပြည်သူတွေအနေနဲ့ပူပေါင်းပါဝင်ခြင်းလုံးဝမလုပ်ကြဘို့ပူပေါင်းပါဝင်သူတွေကအမျိုးသားစပေါ့တော်လန်ရည်ရန်သူအဖြစ်သတ်မှတ်ပြီးအပြစ်ပေးခံရမယ်လို့ပြီးခဲ့တဲ့ January လကုန်ပိုင်းကလေးကထုတ်ပြန်ထားခဲ့တာပါ။ရှင်းပြနေမှာစစ်စင်ရေးအကြီးကျယ်လှုပ်ဆောင်နေပြီးအပြစ်မဲ့ပြည်သူတွေကိုတပ်ဖြတ်တာလူနေအိမ်တွေကိုမိရှုဖျက်ဆီးတာတွေလှုပ်ဆောင်နေတဲ့စစ်ကောင်စီအနေနဲ့ချင်းမျိုးသားနေချင်းပါကိုစီစဉ်တာအနှစ်သာရမဲ့ပြီးရည်စရာဖြစ်နေတယ်လို့ထန်တလန်မျိုးကနေမိရှုခံရတဲ့စစ်ပေးရှင်တို့ကအခုလိုပြောပါတယ်။ချင်းမျိုးသားနေဆိုတော့ကျွန်တော်ချင်းတွေကအုပ်စုတစုလူတစုအနေအုပ်ချုပ်တာကိုအဲ့ဒါထက်ဆိုင်ရင်အများသဘောတူတဲ့ဟာနဲ့ဒီမိုကရေစီပေါ့နော်ဖက်ဒရယ်စနစ်နဲ့အုပ်ချုပ်တာကိုလူချင်းတို့ဒီချင်းမျိုးသားနေဆိုတာကျွန်တော်ဒီချင်းပြည်နယ်မှာလည်းပေါ်ပေါက်လာတာ哦အခုချိန်ကတော့ဒီမြန်မာပြည်ချင်းပြည်နယ်အပါအဝင်မှာဖက်ဒရယ်ဒီမိုကရေစီစနစ်တည်ဆောက်ဖို့တဲ့ကြိုးစားရုန်းကနေတဲ့အချိန်မှာအခုဒီလက်ရှိအာဏာသိမ်းထားတဲ့စစ်အုပ်စုအကြမ်းဖက်စစ်ကောင်စီကဒီချင်းပြည်နယ်မြို့နယ်တိုင်းမှာအချင်းမျိုးသားနေဟိုလုံမဲ့ဆိုတော့အစ်စ်ကတော့လုံးဝမရှိဘူးဘူးမလားအယုံကြည်မရှိဘူးသူကအပြောနဲ့အလုံးနဲ့လုံးဝမညီတဲ့အလုံးသူကအလင်းညာတမအကြမ်းဖက်တမလေအချင်းလူမျိုးတွေဘယ်လောက်ဟိုလူလူနေအင်းဒီကိုတော့ချန်ပလာမင်းဟုတ်ပါဦးနေနေရာတိုင်းပါပဲအဲတို့ဖြစ်စီးတယ်အဲ့ဒါကိုချင်းမျိုးသားနဲ့လှုပ်စင်ရည်စရာပဲလေဟာဟာကလို့ဖြစ်နေတာပေါ့အာနာဒီစစ်ကောင်စီတပ်ဖွဲ့ဟာပြီးခဲ့တဲ့2021ခုနှစ်အောက်တိုဘာလကလေးကဆင်ရအလုံးရင်းနဲ့ချင်းပြည်နယ်ကိုထိုးစစ်ဆင်တိုက်ခိုက်နေပြီးတော့အင်ဂျင်2000ကျော်ရှိတဲ့တန်တလန်မျိုးပါလေစစ်ကောင်စီရဲ့မိရှုမှုကြောင့်ဖះချောင်း၈ချောင်းပါဝင်အင်ဂျင်900ကျော်လောင်ကျွမ်းပျက်စီးခဲ့ရပါတယ်ချင်းမျိုးရဲ့နေထူးနေမြတ်ဖြစ်တဲ့ချင်းမျိုးသားနေရ1948ခုနှစ်ဖေဖော်ဝါရီလ19ရက်ကနေ22ရက်နေ့အထိချင်းပြည်နယ်ဗလန်းမြို့မှာကျင်းပခဲ့တဲ့ပထမဆုံးအကြိမ်ချင်းမျိုးသားညီလာခံမှာတိုက်သူကြီးအုပ်ချုပ်တဲ့ဗရစ်တရစ်စနစ်အစားဒီမိုကရေစီအုပ်ချုပ်မှုစနစ်ကိုရွေးချယ်ခဲ့ကြတဲ့နေ့ရက်ကိုဆွဲပြုပြီးပေါ်ထွက်လာခဲ့တာဖြစ်ပါတယ်1952ခုနှစ်အောက်တိုဘာလ9ရက်နေ့မှာကျင်းပခဲ့တဲ့ချင်းရဲ့ဝန်ကြီးအစည်းအဝေးမှာပထမဆုံးအကြိမ်ချင်းမျိုးသားညီလာခံကျင်းပတဲ့နေ့ရက်ကိုဆွဲပြုပြီးတော့ဖေဖော်ဝါရီ20ရက်နေ့ကိုချင်းအမျိုးသားနေ့ဖြစ်သတ်မှတ်ခဲ့ကြပါတယ်။အဲဒီနောက်ပိုင်း22တိုင်းချင်းမျိုးသားနေ့ကိုဇီကတိုင်မြဲစွာကျင်းပလို့ရှိရကနေဒီနှစ်ဆိုရင်84နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။နောက်သတင်းတစ်ပုဒ်ကတော့ချင်းပြည်နယ်မင်းတပ်မတူပီကံပက်လက်နဲ့မကွေးတိုင်းကြောက်ထုစောကန့်ကော့ပါဝင်ထီလင်းစတဲ့မြို့နယ်တွေကစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အသုံးစရိတ်လွတ်တဲ့ဆိုရင်ကြီးနဲ့ပုံသီးတွေရောင်းချနိုင်တယ်လို့ CDF မင်းလက်ကသတင်းထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ CDM မှာပါဝင်တာဖြစ်စေမပါဝင်တာဖြစ်စေရောင်းချခြင်းနဲ့ဆိုရင် MAG
40m နဲ့ 60m ဘုံဒီရိုCDF မင်းတက်ကိုဆက်သွယ်ရောင်းချနိုင်တယ်လို့မနေ့ကထုတ်ပြန်ထားတာပါ။အဲ့ဒီလိုသတင်းထုတ်ပြန်ပြီးနှစ်နာရီကြာမှစစ်ကောင်စီတပ်သားနှုတ်ကအကြီးရေရောင်းချလို့တယ်လို့ဆက်သွယ်လာကြောင်း CDF မင်းတက်စီကနေသိရပါတယ်။မင်းတက်မတူပြီးနောက်ပိုင်းမှာလည်းစစ်ကောင်စီနဲ့ဒေသကကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဆက်တိုက်ဆိုးသလိုဖြစ်ပွားနေပါတယ်။ပြီးခဲ့တဲ့ February 3ရက်မှာမတူပြီးကနေပြန်ဆင်းလာတဲ့စစ်ကောင်စီရင်တန်းကို CDF မင်းတက်ကချုံကိုတိုက်ခတ်ခဲ့ပြီးမိုင်းတိုင်28ဝန်းကျင်မှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒါပြင် February 2ရက်နေ့က32မိုင်နဲ့မိုင်30တိုက်ပွဲတွေမှာလဲစစ်ကောင်စီတပ်သား6ဦးသေဆုံးခဲ့ပြီးတော့ MH3 တလက်သိမ်းရရှိခဲ့တယ်လို့သိရပါတယ်။နောက်ပြီးတဲ့ပုဂ္ဂိုလ်ကတော့ပင်လုံစာချုပ်ချုပ်ဆိုမှု85နှစ်မြောက်ထိမ့်မှတ် Facebook Profile Campaign ကိုအမျိုးသားညီညွတ်ရေးဆိုရဲ NUG ကဒီကနေ့စတင်လိုက်ပြီးအားလုံးပါဝင်ကြဖို့နှိုးဆော်ထားပါတယ်။ဒါပြင် NUG အနေနဲ့လာမယ့် February 12ရက်မှာကြာရောက်မဲ့ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်အခမ်းအနားအစီအစဉ်ကိုအနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်တော်စုရဲ့နှစ်သာရတွေတိုင်းရင်းသားတွေအားလုံးရဲ့စီးလုံးညှို့မှုကိုထင်ဟပ်ပေါ်လင်းစေမဲ့ပုံစံနဲ့ကျင်းပပြုလုပ်သွားဖို့ကိုလည်းဆောင်ရွက်အစီအစဉ်နေတယ်လို့သိရပါတယ်။လက်ထောက်မှာတော့ဒီအစီအစဉ်နဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ profile campaign မှာ profile frame ကိုဒီကနေ့ကနေစတင်ပြီးတော့ February 22ရက်အထိပြောင်းလဲပေးခြင်းအဖြစ်တိုင်းရင်းသားပြည်သူအားလုံးပူးပေါင်းပါဝင်ကစစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်ပြီးတန်းတူရေးကိုရှေ့ရှုချီဖက်ဒရယ်ဒီမိုကရေစီပြည်တော်စုစီတော်ရောင်မဲ့ပြည်သူတရက်လုံးရဲ့အစိတ်ပိုင်းဖြစ်မှုကိုပြသပေးကြဖို့ကိုလည်း NUG ကမြစ်တာရက်ခံထားတာဖြစ်ပါတယ်။လက်တွဲမှာတော့ Facebook Internet လူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြည်သူတွေကသူတို့ရဲ့ profile frame တွေကိုပြောင်းလဲပြီးဒီ campaign မှာနေတိုင်းအားလိုက်ပါဝင်နေကြတာကိုတွေ့ရပါတယ်။ဆက်လက်ပြင်ဆင်နေတဲ့တင်ကတော့မြန်မာပြည်သူတွေရဲ့အသံကိုသာလေးထားတယ်လို့ကုလအထူးကိုယ်စားလှယ်နော်လင်းဟေစာက NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်နဲ့အစည်းအဝေးမှာထည့်သွင်းပြောကြားသွားပါတယ်။ဒေါက်တာနော်လင်းဟေစာပြီးခဲ့တဲ့ရက်ပိုင်းမှာဖြေကြားခဲ့တဲ့အင်တာဗျူးတစ်ခုမှာနားလည်မှုလွဲမခဲ့တာနဲ့ဆက်လင်းပြီးတော့ပြန်လည်ဖြေရှင်းခဲ့ပြီးသူ့အနေနဲ့မြန်မာပြည်သူတွေရဲ့အတန်ကားသာအဓိကကြားကြောင်းနဲ့အထူးလေးထားကြောင်းသူ့ရဲ့တောင်းဟာတဆိုင်လူအားလုံးနဲ့တွေ့ဆုံဆွေးနွေးရမှာဖြစ်တဲ့အတွက်ကြောင့်နားလည်ပေးစီလိုကြောင်းသူ့ရဲ့အဓိကမြောက်မှန်းချက်ကမြန်မာနိုင်ငံကိုအကူအညီပေးဖို့သာဖြစ်ကြောင်းလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးကိစ္စရပ်တွေမှာမြန်မာနိုင်ငံအတွင်းပြောင်းလဲဖြစ်ပေါ်လျက်ရှိတဲ့အခြေအနေကိုပုံမနားလည်စေဖို့လီလာဂျာနာတို့အလိုကြောင်းပြောကြခဲ့ပါတယ်။နိုင်ငံချင်းဝန်ကြီးဒေါ်စင်မအောင်ကဆေးဥစုရဲ့အနာသိမ့်ဖို့ကြံစည်မှုရဲ့နောက်ဆက်တွဲစုကြုံရေးအနေနဲ့ဖြစ်ပေါ်လာရတဲ့လူခွင့်ချုပ်ဖောက်မှုတွေနဲ့မြန်မာပြည်သူတွေပေါ်လူသားချင်းစာနာထောက်ထားမှုပေးဖို့အရေးပေါ်လိုအပ်နေမှုအခြေအနေတွေကိုပြန်လည်ဆွေးနွေးပြောကြခဲ့ပါတယ်။မြန်မာဖြစ်ပေါ်နေတဲ့အခြေအနေတွေငြိမ်းချမ်းစွာစာနာပြသူတွေကိုအကြံဖက်ဖြိုခွင်းမှုတွေမနေ့ကဖြစ်ပွားခဲ့တဲ့18နှစ်အရွယ်ကျောင်းသားတဦးရန်ကုန်မြို့လေကောင်မှာတနက်နေ့ရွေကျက်ရှိရှိဖြစ်ခဲ့မှုအပါဝင်အကြံဖက်ဖန်ဆီးနှိပ်စက်နေမှုတွေဂျေးဝါရီကိုလူမဆန်စွာမိရှုဖြစ်စီနေမှုတွေပါဝင်လေချောင်းတိုက်ခိုက်မှုတွေကိုလည်းညီညီကပြောကြားခဲ့ပါတယ်။ဒါပြင်ဆေးဥစုရဲ့အနာသိအကြံဖက်မှုတွေကိုဖက်ဒရယ်အင်အားစုများဒီမိုကရေစီအင်အားစုများနဲ့ပြည်သူလူထုကစန့်ကျင်တော်လှန်နေတဲ့အခြေအနေတွေအပြင် NUG ရဲ့ပေါင်းဆက်ဆောင်ရွက်ချက်တွေကိုလည်း NUG နိုင်ငံခြားရေးဝန်ကြီးကပြောကြားခဲ့ပါတယ်။ကုလားမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နော်လင်းဟေစာပြီးခဲ့တဲ့ရက်ပိုင်းက CNN သတင်းဌာနနဲ့အင်တာဗျူးမှာအာဏာသိမ်းစစ်တပ်နဲ့အာဏာခွဲဝေရေးပြုလုပ်ရေးထည့်သွင်းပြောကြားချက်အပေါ်ပြည်တွင်းမှာရှိတဲ့ရပ်ဖက်ပွဲစည်းတွေနဲ့ပြည်သူတွေကပြင်းပြင်းထန်ထန်ဝေဖန်ခဲ့ရာပြန်လည်ဖြစ်ရှင်းခဲ့ရပါတယ်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလတစ်နှစ်ကျော်အကြာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုကြောင့်ပြည်မဲ့ကြဆုံးပြည်သူ1526ဦးနဲ့ဖန်စီထင်းထင်းခံရသူပေါင်း12,900ယောက်တိရှိလာပြီလို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AABB ကထုတ်ပြန်ထားပါတယ်။ဒီစင်းကပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီ1ရက်ကနေ2022ခုနှစ်ဖေဖော်ဝါရီ9ရက်အထိ AABB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မေဥတော်နိုင်ကာလအတွင်းဒီနေ့အထိ9,600ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးတော့အဲဒီထက်685ယောက်ကတော့တောင်းနဲ့ချမှတ်ခံထားရပါတယ်ပြည်တွင်းကြောက်ခံရသူတွေကအသက်18နှစ်ယောက်ကလေးနှစ်ယောက်ပါဝင်45ယောက်ကတော့တည်တံချမှတ်ခံထားရတယ်လို့ဆိုပါတယ်ဖန်ဝရန်ထုတ်ခံထားရတာကြောင့်တိတ်ချောင်းနေသူ1924ယောက်ကမြက်ွယ်တည်တံချမှတ်ခံထားရသူ39ယောက်ပါဝင်118ယောက်ကတော့မြက်ွယ်ဖြစ်တဲ့ချခံထားရပြီးတည်တံချမှတ်ခံထားရသူစုစုပေါင်း84ယောက်ရှိပြီဖြစ်ပါတယ်ပြီးခဲ့တဲ့ February 9ရက်ညပိုင်းကပဲခူးတိုင်းကျိုးပင်ကောင်းမြို့နယ်ဆိုင်ကောင်းကြီးဝါကဖြူကျော်ဟန်နဲ့ကိုရှိုင်းဝန္ဒထက်တို့နှစ်ယောက်ဟာညောင်မြိုင်ကြီးဝါကိုမင်္ဂလာဆောင်ပိစာဝေဖို့အသွာလမ်းမှာစစ်တပ်ကသူတို့ကိုတားဆီးစစ်ဆေးခဲ့ပါတယ်။
ကိုရှင်ဝနာချက်ကတော့စစ်စစ်မှမခံယူပဲထွက်ပြေးသွားခဲ့ပြီးညောင်ပြန်ကျွေးရောင်မှာပုန်းခုန်နေတဲ့ချိန်ကျွေးရောင်ကျွေးမှုကဖန်စီပြီးတော့စစ်တက်စီအနှံခဲ့တာကြောင့်နှင်းပန်းနှိမ့်ဆက်စစ်ကြောခံခဲ့ရတယ်လို့သိရပါတယ်ကိုဖြိုးကျော်ဟန်ကတော့စစ်စစ်မှုကိုခံယူခဲ့ပြီးသူ့ရဲ့ဖုန်းထဲကလူမှုကွန်ရက်စာမျက်နှာမှာ NUG profile တွေ့ရှိခဲ့တာကြောင့်သူ့ကိုတွားခိုင်းပြီးနောက်ကျောကနေပြစ်တက်ခဲ့တယ်လို့သိရပါတယ်စကိုင်းတိုင်းကနေမျိုးနဲ့ကင်းစံပြကြီးရောက်ကိုချမ်ပက်စေဦးစုကဇန်နဝါရီ29ရက်နေ့ကလေးကစတင်တက်ဆွဲခဲ့ပြီးတော့ဇန်နဝါရီ31ရက်မှာတော့အရသာ9ယောက်ကိုဖမ်းဆီးသွားခဲ့ပါတယ်။အဲ့ဒီအရသာ9ယောက်ထဲက3ယောက်ဖြစ်တဲ့အသက်52နှစ်အရွယ်ကိုဆောင်းကိုစင်ပေါက်ကိုချမ်းသာရရဲ့ရုပ်အလောင်းတွေကိုဖေဖော်ဝါရီ1ရက်မှာတွေ့ရှိခဲ့ပြီး3ရက်နေ့မှာတော့ကိုမင်းမင်းရုပ်အလောင်းထပ်မံတွေ့ရှိခဲ့တယ်လို့သိရပါတယ်။ဂျန်နဒီလာကန်3ယောက်ရဲ့အခြေအနေကိုလည်းအခုချိန်ထိမသိရသေးဘူးလို့ ABB ကစပြောပါတယ်။ဒါပြင်ကင်းစံပြကြည့်ပါမှာတော့ February 1ရက်နေ့မနက်9နာရီလောက်ကနေမှာစစ်တပ်ကထောင်ထားတဲ့မိုင်းပေါက်ကွဲတာကြောင့်ဒေသခံအမျိုးသမီးတယောက်ဖြစ်တဲ့မန်နန်းဝေမှာကြာဆုံးသွားကြောင်းသိရှိရပါတယ်။နောက်တော့ဆင်ခင်ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။ခေါင်းတုံရေဒီယိုစီစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်တာလိုက်ပါတယ်။အားလုံးကိုစိတ်နှပြွှင်လန်းချမ်းမြေ့ကြပါစေ။